အဲ့တော့အဲ့လိုမျိုးလွယ်တဲ့မှာပါတဲ့ဥစ္စာမှာမကိုယ်တိုင်တယောက်တည်းကိုယ်တိုင်ရိုက်ရမယ်ပြီးကိုယ်တိုင်အက်ဒစ်ဖြတ်ရမယ်လို့ရှင်ကိုယ်တိုင်လည်းသိဥဆောင်ရသေးတယ်ပြီးတော့ကိုယ်တိုင်လည်းကင်မရာထောင်ရသေးတယ်အဲ့လိုမျိုးဝမ်းမန်းရှို့ပေါ့တယောက်တည်းလုပ်ရတဲ့ project မှာရောအာဘလို့နေ့စဉ်ကြုံတွေ့ရတဲ့အခက်အခဲတွေကဘလို့ရှိမလဲနေ့စဉ်ကတော့ကျွန်တော်အဲဥမာထပ်ပါတော့ဟိုငကိုတော့တော့တိတ်အိတ်လောက်ထိရောမခတ်ဘူးနော်ဟိုတော့အင်ဒိုပဲကျွန်တော်ရိုက်တာများတာဟိုအင်ဒိုရိုက်တော့ကျွန်တော်ဘီကိုကျွန်တော်ဒီမှာထောင်တယ်ဟိုမှာထောင်တယ်အော်ပေါ်ယူကကိုပါးစပ်နဲ့ဘလောက်ဒီ distance ထားမယ်ဆိုရင်ဘလို့သွားမလဲဆိုတာကို friend ရကိုကကိုသွားပဲအဲခုနောက်ပိုင်းကျတော့အပြင်လာအပ်တဲ့ဟာတွေ ambar တွေဒီတော့မလားအပြင်သွားရတဲ့ flow တွေဘာတွေဆိုတော့သူကပြောင်းသွားပြီလေအဲပြောင်းသွားပြီဆိုရင်အဲ့မှာကိုတယောက်တည်းကျတော့မီးကိုဟိုပဲရွှေ့ပေါ့ဒီတော့မလားအဲ့ mic stand ကကိုပြောနေကြဟာနဲ့သုံးမလားဒီ collar mic ပဲသုံးရမလားအဲ့မီးများတာတွေနဲတာတွေအဲ့လိုမျိုးတွေနည်းနည်းတော့တယောက်တည်းဆိုတော့ချွေးပြန်နေပါတော့ဒီတော့မှာဟိုပြီးတော့လဲဟိုကျွန်တော်ကဟိုစရရဒီဟာကြီးကိုတိလို့လောက်တာတော့မဟုတ်ပါတော့ဟိုငကိုတည်းကနည်းနည်းလေးစိတ်ဝင်စားလို့ပဲ YouTube ကလိုက်ကြည့်တယ်အဲဟို audio editing နဲ့ video editing ကြည့်ပြီးတော့လုံရင်းလုံရင်းလုံရင်းနဲ့ landing လောက်လာတဲ့လူဆိုတော့ပို့ပြီးတော့နည်းနည်းတော့တိုင်ပတ်တာပါတော့ border တွေပေါင်းလုံးမယ်ဆိုရင်တော့အဆုံးလို့ပဲပြောရမှာပေါ့ဒီတော့ပေါင်းလုံးနောက်ပြန်ကွဲမှာပဲအဲအခုကွဲမှာဟိုတကားလေးပြောလိုက်မယ် one man show ပဲခြားပင်မန်းပလေးစီ border တွေပေါင်းမလုံးနဲ့ border တွေကကျွန်တော်ဆွေမျိုးချင်းချင်းတောင်မှာပဲလေတဘောဓာတ်တွေညီကိုချင်းချင်းတဘောဓာတ်ကိုလဲသေးတာပဲကိုကကိုပဲလုပ်အဲ့ဒါကောင်းအဲ့တော့အခုလက်ရှိအခြေအနေမှာဆိုလို့ရှင်အောင်မြင်တဲ့ဒီ vlogger youtuber တယောက်အနေနဲ့ဖြစ်လာရပါတော့အဲ့တော့အရင်အချိန်တွေတော့ကိုလူမသိတဲ့အတိုင်းဒါနဲ့ကိုအပြင်သွားလို့ရှင်ဟာဟုတ်ပါကိုပညာဓာတ်ပုံလေးတွေ့ရအချိန်တို့အဲ့လိုမျိုးပြောင်းလဲလာတဖြည်းဖြည်းအဆင့်ပါဆိုဘာမှမသိတုံးကကိုအပြင်သွားလွတ်လပ်တဲ့အနေထားနဲ့အခုကိုတိလာလို့အဲ့လိုမျိုးဓာတ်ပုံတွေ့ရတာမျိုးရှိလာမျိုးကိုရဲ့စိတ်ခံစားချက် feeling ရအဲ့လိုမျိုးတွေဖြစ်နေတယ်ဆိုတာကိုယ်ကိုယ်တိုင်လည်းမသိဘူးဟိုကျွန်တော်အရာကကျွန်တော်ဗီဒီယိုတင်နေ okay တင်မင်းထားကျွန်တော် comment လေးတွေဖတ်တယ်ဟိုလောကဒီဘယ်လိုပြောရမလဲတောက်ဆစ်ပြတဲ့ဟာဆိုကျွန်တော်ကြော်တယ်အခုချက်တဲ့ဘာညာလေးဆိုကျွန်တော်အဲကျွန်တော် feeling လေးတွေဖြစ်တယ်ဒါပဲပြီးရင်ကျွန်တော်နောက်နေ့အတွက်ကိုကျွန်တော်လုံးပန်းလာအဲ့နောက်ကွယ်မှာအဲ့လောက်ကြီးဖြစ်နေမှာကျွန်တော်မသိဘူးမသိဘူးနောက်ပိုင်းအပြင်ထွက်တော့ဟိုလူကလည်းကို့လာပြီးနှုတ်ဆက်ဒီလူကလည်းကို့လာပြီးနှုတ်ဆက်တော့လေဟာဟုတ်ပါဘူးလို့ငါတော်တော်အဲ့လောက်ကြီးနေတာလားဟောသိရမလားဟိုဒီဟာကြီးကိုဂုံယူတယ်လို့တော့မဟုတ်ပါတော့ဒါပေမဲ့ဟိုငဘုံတော့ကတော့ကိုကိုသွားချင်းသလိုသွားကောက်ကိုဂျီဂျီဘောင်းမီကလပ်ဒီဂျီဂျီပွဲပြီးလျှောက်သွားလဲကိစ္စမရှိဘူးလေအခုကျတော့ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်အပြင်သွားမယ်ဆိုရင်ရောဩအဲနည်းနည်းပါးပါးလေးသိရမှာအစီဒီပိုင်ပြန်နေတာလားတို့ပါအဲ့လိုမျိုးတွေလောက်ကပျော်တော့ပျော်ပါတယ်အဲ့လိုဟိုလူချစ်တဲ့လူတရားပေါ့နော်ဒါလူအများကြီးတရားမှာကိုအချစ်ခံရတယ်ဆိုတော့ပျော်တော့လဲပျော်ဖို့ကောင်းပါတယ်ဟိုမကောင်းတဲ့ site ကတော့အပြင်သွားရင်ပြင်ဆင်ရတာပေါ့သိရမှာပြီးတော့စကားပြောစိုးတွေပြင်ဆင်ရတယ်မန္တာတွေပြင်ဆင်ရတယ်အဲ့လိုမျိုးတွေတော့အခက်အခဲတော့ရှိတာပေါ့ဒါပေမဲ့ပြောပါတယ်ပြောဖို့ကောင်းပါ